ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးခြင်းတဲ့ပစ္စည်းလေးရတော့ကျွန်တော်အခုလိုမျိုးပြီးလုံးဝနီးနီးတော့မလာတဲ့အနေအထားမျိုးမှာဆိုရင်ကျွန်တော်တို့အိမ်နိုင်ဆောင်တာတင်တဲ့အသုံးသဲတဲ့အဖိုးနဲ့ဝင်ပါတယ်ကျွန်တော်တို့ဒီအာပေါ်တီဘယ်ကျွန်တော်တို့ဒီပေါ်စတေးရှင်းပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်အနည်းငယ်တစ်ချက်ကြည့်ကြည့်ရအောင်နော်ဒီမှာဆိုလို့ရှိရင်တော့ဒါကတော့ကျွန်တော်တို့အားတွင်းနဲ့အတက်တာပေါ့နော်အားတွင်းနဲ့အတက်တာမှာဆိုလို့ရှိရင်လည်းကျွန်တော်တို့အာမီယာဆိုလို့ရှိရင်ကျွန်တော်တို့130ရာနေပြီးတော့250ကျပါเนาะ MBR ကတော့ကျွန်တော်တို့ဒီ 2.0 MBR ရှိပြီเนาะအောက်ဘက်ကတော့ကျွန်တော် 12.6 ဖို့အဖို့ MBR ရှိပြီเนาะဒါအတူရဲ့ဒီကျွန်တော်တို့အာခြားခြားဒီခြားခြားတုံးပေါ့เนาะနောက်တစ်ခုကဒီမှာဆိုလို့ရှိရင်သူကဒီ2 pin မရမယ် 3 pin ကိုကျွန်တော်ဖို့ခနောက်ဆိုင်ပုံစံမျိုးရမယ်ဗျာပြီးတော့လို့ရှိရင်ဒီမှာဆိုရင် power ဝင်ပြီဒီကောင်ကတော့ AC on ပေါ့ဒီကောင်ကတော့ဒီကျွန်တော် LED နေလို့ပေါ့เนาะဒီမှာဆိုလို့ရှိရင်ကျွန်တော်ဒါဆိုရင်ကျွန်တော် power on လိုက်ပြီဒါဆိုကျွန်တော် AC on လိုက်နော်ဒီမှာဆိုရင်ကျွန်တော် LED ပြီးတော့ပါမယ်ဒါကတော့ charging တွင်းတဲ့အပေါက်ပေါ့နော်သူက USB အနေနဲ့ဆို output အနေနဲ့ဆိုတော့ USB output နှစ်ပေါက်ပါမယ်ဗျာနော်ဒါဆိုလို့ရှိရင်သူကတော့ဘေးမှာဆိုလို့ရှိရင်ကျွန်တော်ဒီ fan ကစနစ်တွေပါတယ်ပြီးတော့လို့ရှိရင်ဒီကောင်ကတော့ဘယ်လိုပြောမလဲလူစင်းတော့တဲ့လူရဲ့ PC quality တင်ရတော့ကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်ဒီကျွန်တော်တို့ဒီ Amazon အနေနဲ့ဆိုရင် Summit brand ရှိတယ်ပေါ့နော်brand နေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကျွန်တော်တို့ခေါ်ဆိုရင်တော့ကျွန်တော်တို့ electric sport လို့ခေါ်တာပေါ့နော်ဒီကောင်လေးပါဈေးနှုန်းလေးကတော့မဆိုးဘူးတူခါလေးနဲ့တူအဲတူဈေးနှုန်းနဲ့တူ PC လေးနေကတော့အဲတန်တဲ့ထဲမှာပါတယ်ဗျာနော်ဒါဆိုရင်ကျွန်တော်ဒီကောင်လေးနဲ့အတူကျွန်တော်ဘန်ကောင်လေးတွေတစ်ချက်ခွင့်ချီလိုက်မယ်နော်တူမီးချောင်းလေးတွေခွင့်ချီမယ်နော်ဆိုလို့ရှိရင်ကျွန်တော်မီးချောင်းလေးတစ်ပေမီးချောင်းအလေးလေးမီးချောင်းလေးပေါ့နော်ဒီကောင်ကတော့ wet ကတော့ဘယ်လောက်ပဲဆိုမှာလဲအာဘယ်လောက်ပဲဆိုလဲဆိုတော့ကျွန်တော်တို့ဝက်ကတော့ဒီကောင်ကအာ9 watt 10 watt လောက်ပဲဆိုရမှာပေါ့နော်ဒီကောင်ကဒီကောင်လေးကဒီ power station လေးကတော့ကျွန်တော်တို့ဒီ China ပေါ့နော်အာဈေးနှုန်းကလည်းဟိုတင်းတင်းနဲ့ဆိုတာလည်းတက်တာတဲ့အထက်မှာလေးနဲ့ပါတယ်ပေါ့နော်နောက်တစ်ခုကပါလဲဆိုကျွန်တော် lighting ထုံးမယ်ကျွန်တော်တို့ပန်ကားလေးပါတယ်မောင်းပန်ကားလေးပါတယ်ဒီဒီဒီဖွင့်ဝင်ပါညာဆိုရင်တော့အသုံးသေးတယ်နောက်တစ်ခုကကျွန်တော်တို့ဒီ router လို့ခေါ်မျိုးလေးပေါ့ P switch လို့ခေါ်မျိုးလေးဒီ remote CCTV လို့ခေါ်မျိုးလေးဆိုရင်အသုံးသေးတယ်အာပြောပေါ့မယ်ဒီအဖိုးနဲ့ဝင်ပါလေကျွန်တော် mini body bay power station ပါဒါဆိုကျွန်တော်ပန်ကားတစ်ချက်ထပ်ဆက်ကြည့်လိုက်မယ်နော်ပန်ကားလေးရတယ်ဗျနိုင်တယ်လို့ပြောလို့ရတယ်ဗျနိုင်တယ်လို့ဘယ်လိုပြောလို့ရလဲဆိုတော့ပန်ကားလေတဲ့တန်ကိုကျွန်တော်နားထောင်ကြည့်ခြင်းအဖြစ်ကိုနိုင်တယ်လို့ပြောလို့ရတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီ mini body bay power station လေးကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့တဲကွန်မြန်မာ 2M ရှိပြီတဲကွန်မြန်မာ 17C ရောင်းစင်တော့အမှတ်24C မကြည့်ကြည့်နဲ့ကျွန်တော်လည်းနေဒီတန်ကြာဆန်းချောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်ကတော့3988344410ကိုပြည့်ရမရှိဆက်ပြီးဝယ်ယူနိုင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်